အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့မြန်မာပြည်မှာနောက်ထပ်2နှစ်အာမခံပေးတဲ့ iNfinix ရဲ့ Smart8 Pro လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် Smart8 Pro လေးကို unboxing မလုပ်ခင်မှာထုံးစံတိုင်းကျွန်တော်တို့အနေငယ် recap သဘောအနေနဲ့ပြောစရာအကြောင်းရင်းလေးတွေရှိပါတယ်ကျွန်တော်တို့ရဲ့ဗီဒီယိုတွေကရှေ့ပါတယ် time stamp တွေထည့်ပေးတာဖြစ်တဲ့အတွက်ကြော်ကြည့်ရင်ကြော်ကြည့်လို့ရပါတယ်အဲ့တော့ Smart8 Pro မှာအရင်ဆုံးမြင်တာအောင်တော့2နှစ်အာမခံပါတယ်ဟေးဆိုတာကဒီ2နှစ်အတွင်းမှာဒီဖုန်းကတစုံတစ်ခုဖြစ်ခဲ့ရင်ပြင်ပေးတာပါပြင်ပေးတာဆိုတော့ Bro အနေနဲ့အပြည့်အဝအာမခံရခြင်းရင်ဖုန်းကပြဿနာတစုံတစ်ခုရှိခဲ့မယ်ဟေးဆိုရင်အခြားပြင်ဆိုင်တွေမှာမပြင်ဘဲနဲ့ service center မှာပြန်ပို့ရမယ်နောက်ထပ် warranty ထပ်ဆောင်းအနေနဲ့ဒီဖုန်းကိုဝယ်လိုက်လို့15ရက်အတွင်းမှာ factory fault ပါခဲ့ရင်အသစ်တစ်လုံးပြန်ချိန်ပါပါကိုကနဲ့ကိုရိုက်ခွဲတာတို့ဘာလို့ဆိုရင်တော့မရဘူးဒါကတိထားတဲ့နဲ့သူ့ရဲ့ warranty ကိစ္စပါဝင်တဲ့ specification တွေအနေနဲ့ကတော့ SoC ကိုအရင်ဆုံးပြောရရင် MTK Helio G36 ပဲပါတယ်တကယ်တမ်းဒီကောင်ရဲ့စွမ်းဆောင်ရည်ကကျွန်တော်တို့မြင်ဘူးနေကြUni SoC T6 ကိုစစ်ထက်တောင်နည်းနည်းလေး performance နိုင်တယ်လို့ပြောလို့ရတယ်ဒီဖုန်းရဲ့ design တွေ့ပြအနေထားနောက်မှလည်းတခြားကြည့်ရင်တွေ့လိမ့်မယ်ကျွန်တော်တို့မြင်ဘူးတဲ့ Smart8 Hot 40i တို့နဲ့အတူတူပဲ design build quality ဒါနာမိုက်တယ် battery 5000 mAh 10W နဲ့အားသွင်းရမယ်display အနေနဲ့က 6.6 inch IPS LCD 720p resolution ကိုမှ 90Hz refresh rate စပ်ဖို့ပေးမယ်ဒီဖုန်းရဲ့အဓိကအားသာချက်က2နှစ်အာမခံပါလာတာရေနောက်တစ်ခုကကင်မရာပေါ့နော်ကင်မရာ15 megapixel ရဲ့8 megapixel ရဲ့ပါတဲ့အနေထားမှာဒီဈေးဝန်းကျင်ဖုန်းတွေပေါ့ Realme Note 15မှန်နေရိုက်လို့ကောင်းတာမှန်နေ photo processing တိုင်းကြာတယ်ခဏဆောင်ရတယ်ဒီကောင်မှာတော့ရိုက်လိုက်ရင် color sign ရဲ့အနေနဲ့တော်တော်များများပေါ်ဖြစ်တဲ့ color ကိုကြာရင်သဘောကျမဲ့ပုံရိပ်အရည်သွေးတွေကိုစမ်းရင်းနဲ့တွေ့ခဲ့တယ်ပေါ့နော်အဲ့တော့နောက်မှလည်းကြည်လိုက်ဒီမှာလည်းကျွန်တော်နည်းနည်းထည့်ပေးထားတယ်ပေါ့နော်အဲ့တော့ portrait ရိုက်မယ်ဟိဆိုရင်လည်းမဆိုးဘူးအဆင်ပြေတယ်ပေါ့နော်ဒီဈေးတန်းမှာတော့ကျန်တာတော့ဘာမှအရင်ကြီးတော့မက်စရာမရှိဘူးအာမက2နှစ်ကင်မရာလေးရိုက်ချင်တယ်ဆိုရင်တော့ဝယ် SoC ရဲ့ performance ကတော့ပုံမှန်ထက်နည်းနည်းလေးရော့တယ်လို့တောင်ပြောလို့ရသေးတယ်ဒါပါပဲပေါ့နော်အဲ့တော့အသေးစိတ်ထုံးစံတိုင်းကျွန်တော် Full HD အားလုံးကတော့နောက်မှတော့ကြည့်လို့ရပါတယ်အာမက2နှစ်ထိပေးထားတဲ့ iNfinix Smart8 Pro ပါRAM 4256GB version ကို3,400,000ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဒီမှာ 8GB လို့ရေးထားတာက Virtual RAM 4GB ပါတာကိုရေးထားတာဖြစ်ပါတယ်เนาะကျွန်တော်တို့အရင်ကြီးတော့မမျှော်လင့်ပါနဲ့ MTK Helio G36 ကိုပဲသုံးထားတာပါကဲဖွင့်ကြည့်ရအောင်ပါကဲ Smart8 Pro Scene ejector user guide plastic cover အကြည့်လေးတစ်ခု10W charging ကောင် Type C ဂျိုလေးပါပါမယ် Smart8 Pro ရဲ့ပါဝင်တဲ့ specification တွေကိုလည်းဒီမှာအကျဉ်းရေးပေးထားတယ် 90Hz punch hole LCD display ပါမယ်ထုံးစံတိုင်း magic ring ပါမယ်ပေါ့နော်နောက်က15 megapixel ကျူတဲ့ကင်မရာ 200% volume ချဲလို့ရတဲ့ speaker တွေပါတယ်လို့ပြောတယ်အဲ့တော့ကြည့်မယ်ပေါ့နော်နောက်9000 mAh Type C ပါပါမယ်ကဲဖွင့်ကြည့်ရအောင်ပါSmart8 Pro လေးရဲ့ big quality design အသားနာပါကျွန်တော်တို့မြင်မှုတဲ့ Smart8 တို့ Hot 40i တို့နဲ့ပုံစံအသွင်ပြင်တူတူပဲ plastic back plastic frame ကိုပဲတုံးထားတယ်နောက်ကလုံးဝ flat cover flat frame design ကိုပဲမြင်တွေ့ရမှာဖြစ်ပါတယ် camera setup အနေနဲ့တော့15 megapixel main camera ပါလာမယ်နောက်ထပ်ကတော့ကျွန်တော် AI lens ဆိုပြီးတော့ sensor လေးတစ်ခုထည့်ပေးထားတယ် flash me ကတော့ iNfinix တို့ရဲ့ထုံးစံတိုင်းအကြီးနောက်တစ်ခါဒီမှာတော့မြင်ရလာတော့မသိဘူးပေါ့နော်ဒီမှာရေးထားတာ15 megapixel AI camera နောက် iNfinix logo လေးဒီမှာရေးပေးထားတာကိုတွေ့ရပါတယ် back cover ရဲ့ texture ဒါနာ design ကတော့entry smartphone ဆိုပေမဲ့လည်းတော်တော်တနာနာနဲ့ဒီ gradient ရောင်လေးတွေပြီးနေတာတော်တော်လှတာကိုတွေ့ရမယ်ဖုန်းရဲ့အထူအနေနဲ့က 8.5mm ရှိပြီးတော့၄ချိန်200g ဝန်းကျင်ဆိုတော့အရင်လေးရဲ့အထက်မှာတော့မပါဘူးအပေါ်ဘက်မှာတော့လုံးဝပြောင်ပေါ့နော်ဘာမှမပါဘူးပေါ့ခလုတ်ဒီဘာမှမထည့်ထားဘူးဒီဘက်ဘေးမှာတော့volume up down power button မှာပဲ fingerprint ကိုထည့်ပေးထားတယ်အောက်ဘက်ချမ်းမှာတော့ speaker တစ်လုံးပါမယ် Type C port ပါမယ် mic ပါမယ် 3.5mm audio jack ပါမယ်ကျွန်တော်ဒီဘက်မှာတော့ SIM slot လေးထည့်ပေးထားပါတယ် SIM card ကတော့ 3card slot ဖြစ်ပြီးတော့ memory card SIM card 2 card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာပါiNfinix Core Techno ရဲ့ကောင်းတဲ့ချက်ကကျွန်တော်ဒီ entry smartphone တွေမှာပဲ punch hole လေးနဲ့ရအောင်လုပ်ပြီးထားတာသဘောကျစရာကောင်းတယ်သူရဲ့ selfie camera အနေနဲ့က8 megapixel selfie camera ပါဝင်ပြီးတော့ဒီ screen size က 6.6 inch IPS LCD ကိုသုံးထားတယ်
90Hz refresh rate ဆက်ဖို့ပေးမယ် Android smartphone တွေရဲ့ထုံးစံတိုင်း 720p resolution နဲ့ကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ကဲကြည့်လိုက်အောင်ချင်းတွေ bezel တွေကတော့နည်းနည်းလေးထူတယ်ပေါ့ဒါပေမဲ့ Android smartphone မှာ punch hole နဲ့လာတာသဘောကျစရာကောင်းတယ်သူ့ရဲ့အားနည်းချက်ကတော့လောဆယ်ဝင်တဲ့ Android smartphone တွေထဲမှာပဲအားနည်းဆုံး SoC လို့ပြောလို့ရတယ် MTK G36 ကိုအသုံးပြုထားတာရေ ROM အနေနဲ့ဆိုရင်လည်း eMMC 5.1 ပဲအသုံးပြုပေးထားတာကတော့ရေရှည်မှာဘယ်လိုနေမလဲတော့ကျွန်တော်တို့မပြောတတ်ဘူးပေါ့နော်UFS လေးနဲ့လာတဲ့ဟိတ်ဆိုရင်တော့ပိုကောင်းပါတယ်ဒါတော့ Smart8 လေးကိုဆက်လက်လုပ်ပြီးတော့မြင်တွေ့ရမယ်အနေထား brightness ကတော့ဒီမှာမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့တကယ်အလင်းများတဲ့နေရာမှာကြည့်ရင်မျက်လုံးအားစားရမယ့်အနေထားရှိတယ် brightness နည်းတယ်လို့ကတော့ခံစားရပါတယ်เนาะဒီကောင်မှာတော့ okay ဟုတ်ပြီထားပါပြီးရင်တော့ iNfinix တွေရဲ့ official ဝင်တဲ့ iNfinix တွေရဲ့ထုံးစံတိုင်း Google service ဘာညာအားလုံးပါတယ်ဒီ iNfinix တွေရဲ့ secondary phone တွေနဲ့သုံးရမယ့်အဓိကချက်ကစီးပွားရေးလုပ်တဲ့နေရာကျွန်တော်လုပ်ငန်းတွေမှာသုံးရင် Corey မှာအတန်ဖန်နေပါသည်လို့မအော်ဘဲနဲ့သုံးလို့ရတဲ့ feature အသုံးပြုနိုင်တာပါမယ်နောက်ပါဝင်တဲ့ specification detail info လေးကိုကျွန်တော်ပြပေးပါမယ်ဒီမှာကျွန်တော် Smart8 Pro Android version 13နဲ့သုံးရမယ် MTK Helio G36 ကိုသုံးပေးထားတယ်8 megapixel selfie ပါမယ်15 megapixel dual camera ပါမယ်ပေါ့ RAM ကတော့ 4K memory extension 4K ရလို့သူတို့ကတော့ virtual RAM 4K နဲ့ 8K ဆိုပြီးကြေညာတာတကယ်ကတော့ 4K ပါ ROM က 256K battery 5000 mAh ပါမယ်10W နဲ့အားသွင်းရမယ်ဒီ screen size ကတော့ 720p resolution နဲ့ရတယ်ပေါ့နော်အဲ့ဒီမှာထုံးစံတိုင်း display and brightness မှာတော့ကျွန်တော်တို့ဘာတွေပါလဲဟေ့ဆိုတော့ refresh rate ကိုတစ်ချက်ပြပေးမယ်သူက refresh rate ကို auto switch မှာထားရင်အလိုလျောက်ချိန်ညှိပေးတယ်ဒီမဲ့ကိုက 16Hz 90Hz ကြိုက်တယ်လို့ထားလို့ရတယ်ကျွန်တော်တို့ဒီမှာ auto switch နဲ့ထားပြီးတော့ပဲစမ်းမယ်နောက်တစ်ခုက iCal feature ထုံးစံတိုင်းပဲ iCal feature ဆိုတာကဖုန်းတွေမှာပါတဲ့ display ကထုတ်တဲ့အပြာရောင်လင်းနှန်းတွေကို filter လုပ်ပေးတာဖြစ်တဲ့အတွက်အဲ့ကောင်ဖွင့်လိုက်ရင် screen ကြီးကအဝါရောင်တန်းသွားမယ်ပိတ်လိုက်ရင်တော့ဒါအပြာရောင်ဘက်ပြန်တန်းသွားမယ်ပေါ့နောက်တစ်ခါ Ultra Touch ပေါ့ Ultra Touch ကတော့ကိုယ့်ရဲ့ speed ဒီ swipe speed တွေ motion speed တွေကိုပိုမြန်ခြင်းရင် Ultra Fast တို့နောက် Fast တို့သွားထားလို့ရပါတယ်ကျွန်တော်တို့ကဒီ navigation pattern တွေကိုဒီ pattern တွေနဲ့မသုံးချင်ဘူးဆိုရင်ဒီမှာ Gestre Navigation ဆိုတာရှိတယ်အဲ့ဒီမှာကျွန်တော်တို့က Gestre Navigation ကိုယူလိုက်မယ်ဟေ့ဆိုရင်တော့ဒီ pattern တွေနဲ့သုံးစရာမလိုတော့ပါဘူး Gestre နဲ့သုံးလို့ရတယ်ပေါ့နော် swipe လုပ်ပြီးတော့သုံးလို့ရပါပြီဒါကတော့ဘာမှမဟုတ်ဘူးကျုံလို့ပြလိုက်တာပါနောက်ထပ်ကဘာပါလဲဆိုတော့ထုံးစံတိုင်းသူ့ရဲ့ special function ထဲမှာ magic ring ပါမယ် memory fusion ပါမယ်ပေါ့နော် memory fusion ကတော့သူ့ရဲ့တိုင်းကျွန်တော်တို့ဒီကောင်က 4K ထိ virtual RAM ထားလို့ရတယ်ဒီမှာတော့ကျွန်တော်မထားဘူးနမူနာပဲပြခဲ့တာ magic ring ကတော့အားလုံးသိပြီးသားပါဒီ magic ring ဖွင့်ထားတဲ့အချိန်မှာကျွန်တော်တို့အားသွင်းလိုက်တာတို့ naughty တက်လာရင်ဒီမဲ့ pan show လေးပြီးမှပေါ်တာကို magic ring လို့ခေါ်တာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့အမြဲတမ်းမိတဲ့ double tap ပေါ့နော် double tap ကတော့ဒီမှာ double tap ဆိုပြီးတော့ရှာလို့မရဘူးtapping rate ပေါ့နော်ဒီမှာ tapping rate ဆိုပြီးတော့ပါတယ်အဲ့ tapping rate ကိုဒီကောင်ကျွန်တော်တို့ဖွင့်လိုက်ရပါတယ်ဒါ double tap feature နဲ့အတူတူပါပဲ tapping rate ပါအဲ့ဒါကဒီ search bar မှာသွားရိုက်ပြီးရှာရင်ရပါတယ်เนาะအဲ့ကောင်နှိပ်ရင်ကျွန်တော်တို့ tapping rate ကို on off လုပ်ပြရတာပေါ့နော် tapping rate ဖြစ်ရင် double tap ရပါပြီဒါကတော့သူ့မှာပါတဲ့ feature နောက်တစ်ခုအနေနဲ့မတွေ့တာကspecial function ထဲမှာ game ဘာညာတော့မပါဘူးเนาะgame မှုဘာညာလည်းမပါပါဘူးဒါကသိထားတဲ့လို့ကျွန်တော်တို့တက်ခါလေးပြတာပါ camera လေးတစ်ချက်သွားကြည့်အောင်ပေါ့เนาะ camera ကတော့အခေါ်ရတော့ megapixel ရတော့15 megapixel camera ပါတယ်ဒါပေမဲ့ဒီကောင်ဒီ Android smartphone အရင်ရောမမျှော်လင့်နဲ့သူ့မှာပါဝင်တဲ့ camera feature တွေကဒီ iNfinix Techno ကဒီအောက်ကနေအပေါ်ဆွဲလိုက်ရင်အကုန်ဒီမှာတန်းမြင်ရတယ်ပေါ့နော် AI cam ပါမယ် video ပါမယ် slow motion ပါမယ် beauty portrait AR shot panorama timeless ဒါပါတဲ့ feature ပေါ့ video ကတော့ကျွန်တော် vlog resolution နဲ့ရိုက်လို့ရတော့ကြည့်ရအောင် video မှာက 1080p 30fps ကအများဆုံးရိုက်လို့ရတာပါရှေ့ selfie camera မှာလည်းအတူတူပါပဲဒီကောင်တွေရဲ့တစ်ခုကောင်းတဲ့အချက်ကကျွန်တော်ကဒါကြုံလို့ပြလိုက်တာပေါ့နော်တော်တော်များများ iNfinix Techno idea တွေမှာအကုန်ပါပါတယ် flash me ပေါ့နော် flash me ကဒီရှေ့မှာပါထည့်ပေးထားတာပါဒါကြုံလို့ကျွန်တော်ထပ်ပြောလိုက်တာပေါ့နော်အဲ့တော့ camera ပုံရိပ်အချို့ဘာညာကတော့ကျွန်တော်တို့နောက်မှာနမူနာကြည့်လို့ရအောင်
ထည့်ပေးလိုက်ပါမယ်နောက်ထပ်ကကျွန်တော် watermark ဖွင့်တာလေးပြောချင်တော့เนาะဘယ်ဖုန်းဘယ်တစ်စိတ်ပဲဖြစ်ဖြစ်ကျွန်တော် watermark ဆိုတဲ့ဟာလေးရှာလိုက်ရေဓာတ်ပုံရဲ့အောက်မှာကို device name ပေါ်ပါတယ်ဒီကောင်မှာဆိုရင်လည်းကျွန်တော်တို့ဒီမှာပေါ့နော်ကင်မရာကဒီ setting လေးမှာတစ်ချက်နှိပ်လိုက်အဲ့မြေ customize watermark ဆိုရရှိရအဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်က brand watermark ပေါ့နော်brand watermark ဆိုဒီမဲ့ iNfinix Smart8 Pro စီတော့ပေါ်ပါတယ်ကိုကအဲ့မှာကိုရိုက်တဲ့အချိန်တွေမြို့တွေနေရာတွေ location တွေပေါ်ခြင်းထပ်ဖွင့်ပေါ့ကျွန်တော်ကတော့ဒီမှာသူ့ရဲ့ဟိုဟာကိုပဲဖွင့်လိုက်တယ်နမူနာပုံရိုက်ပြီးပြပေးမယ်ခဏလေးကင်မရာကတော့မစိုးပါဘူးဗျကင်မရာကတော့ဆူဆူတောက်လေးတော့ထွက်ပါတယ်เนาะအဲ့တော့ဒီမှာဆို Infinix Smart8 Pro ဆိုပြီးတော့ပြပါတယ်ကဲထားပါအဲ့တော့ကျွန်တော်တို့ပြီးတော့မှပုံရိပ်အချို့ပြပေးပါမယ် Android smartphone တစ်လုံးရဲ့ color ဆိုင်ရအနေနဲ့အရောင် color ဆူဆူတောက်လေးဖြစ်တဲ့vibrant ဖြစ်တဲ့ color လေးကိုရတာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကသူ့မှာပါဝင်တဲ့ဒါ AI camera တို့ portrait တို့ရိုက်တဲ့နေရာမှာ processing time မကြတဲ့အပြင်ထွက်လာတဲ့ image processing ပုံရိပ်ကဒီဈေးဝန်းကျင်မှာအဆင်ပြေတယ်ဆိုတာထက်ကောင်းတဲ့ထဲမှာထည့်လို့ရတဲ့အနေအထားမှာရှိတယ်ဒါလူပုံ portrait ရိုက်တဲ့နေရာရောနောက်ပြီးတော့ selfie camera 8 megapixel ကလည်းဘာပြောပေါ့နော်ဒီဈေးဝန်းကျင် camera တွေထဲမှာရိုက်လိုက်တဲ့အနေအထားတစ်ခုမှာလိုလိုက်အနေအထားမှာရောဒါမှမဟုတ်ကျွန်တော်တို့ပုံမှန်အလင်းရောက်ရှိတဲ့အနေအထားမှာရောရတဲ့ပုံထွက်ကတော်တော်ကောင်းရတယ်လို့ပြောလို့ရပါတယ်ကျွန်တော်ပါဝင်တဲ့ speaker နဲ့ရုပ်ထွက် display လေးကိုစမ်းကြည့်ရအောင်ပါသူ့ရဲ့ speaker ကတော့တစ်လုံးပဲပေါ့နော်ဒီမှာမြင်တဲ့အတိုင်း speaker တစ်လုံးပဲပါမယ်အဲ့တော့200 volume ကိုရလားရတယ်เนาะကျွန်တော် volume plus ကရတယ် volume plus ကလည်း200 volume plus ကလည်းဒီမှာတော့အလုပ်လုပ်တာတွေ့ရပါတယ်ကဲတော့စမ်းကြည့်ရအောင်ပါကျွန်တော်တို့ဒီကအကျယ်လုံးပါဒီအန်ကအရင်နေပါလေ
ကဲအဲ့တော့အားလုံးမြင်တွေ့ခဲ့တဲ့အတိုင်းပါပဲပေါ့နော်သူ့ရဲ့sound quality အနေနဲ့ကတော့ Android smartphone ဆိုပေမဲ့အပြည့်ပြောလို့တော့မရဘူးဟို 200% ထိချဲလို့ရတယ်ဆိုပေမဲ့ speaker ကြီးကအရင်ကျယ်ပြီးအရင်ကောင်းတဲ့အထက်မှာတော့လုံးဝထည့်လို့မရဘူး speaker ကတော့ personal ရကျွန်တော်ပြောရရင်လုံးဝသဘောမကျဘူးဒီသူ့ရဲ့ display အနေနဲ့ဆိုရင်တော့ display ရဲ့ quality ကဟို LCD တစ်ခုအနေနဲ့အယောင်အသွေးတွေကိုပြတဲ့နေရာမှာဟိုဖြူဖက်ကြီးမရှိဘဲနဲ့ရှိတဲ့အယောင်တော့ရှိတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ brightness နေပါတယ် brightness နေတော့ကြတော့ကျွန်တော်တို့တကယ်လို့များအပြင်နေအောင်အလင်းအောင်များတဲ့နေရာမှာကြည့်ရင်တော့နည်းနည်းလေးအားဆိုင်ပြီးကြည့်ရမယ်အနေထားမှာရှိပါတယ်ဒါကတော့ကျွန်တော်တို့ရဲ့ display quality အနေထားပါကဲ G36 သုံးထားတဲ့ Smart8 Pro မှာရမယ် Mobile Legend Graphics Setting မှာကြည့်ရအောင်ပေါ့ကျွန်တော်တို့ဒီမဲ့ graphic ကတော့ ultra ထိပွင့်နေ frame rate ကတော့ high ထိပေးတယ်ပေါ့သူက graphic ကို recommend ပေးထားတာ medium နဲ့ပဲ recommend ပေးထားတယ်ဒီနေရာမှာလည်းထည့်ပြောချင်တာကဟိုပုံမှန်ဒီ iNfinix Techno တို့မှာသူ့ရဲ့ဟာ game ဆော့လို့ကောင်းမယ်ဟဲ့ဆိုရင် special function တွေမှာ game မှုဘာညာထည့်ပေးထားတယ်နော် G36 သုံးထားတဲ့ Smart8 Pro မှာတော့ game မှုတောင်မပါဝင်တာတွေ့ရတယ်ဒါကတော့ mention ခေါ်ပြီးပြောတာဆိုတော့ဂျုံလို့ဒါ graphic setting တွေကိုဝင်ပြခဲ့တာပါနောက်တစ်ခုကတော့ကျွန်တော်တို့ PUBG တော့ကြည့်အောင်ပေါ့နော် PUBG မှာ graphic setting ဘယ်လောက်ရနိုင်တော့ Smart8 Pro ရဲ့ Helio G36 မှာရမယ် graphic setting ကိုပြတာပါ game ဆော့ဖို့အတွက်ညွှန်းတာမဟုတ်ပါဘူးဒါကျွန်တော်တို့ကဂျုံလို့ပြတာပါရှေ့မှာပြောခဲ့သလို game ဆော့မဲ့သူအတွက်ရွေးချယ်တဲ့ဖုန်းလည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့က unboxing လုပ်တဲ့အချိန်မှာတခါတည်းblack graphic setting တွေရနိုင်ပါတယ်ဘာညာပေါ့နော်အဲ့ဒါလေးကိုမြင်အောင်ပြခဲ့တာဖြစ်ပါတယ်အဲ့တော့မြင်တဲ့အတိုင်းပါပဲကျွန်တော် smooth medium ပဲရပါမယ် balance medium နဲ့နော် smooth medium တော်တော်ကြီးကိုနည်းနည်းတော်တော်ကြီးကိုနည်းတာပေါ့နော်တော်တော်ကြီးကိုနည်းနည်းတော့မဟုတ်တော်တော်ကြီးကိုနည်းပါတယ်နော်ရတဲ့ graphic setting ကတော့မြင်တဲ့အတိုင်းပါပဲအဲ့တော့ကျွန်တော်တို့ကဟို game ဆော့ဖို့မဝင်နေလို့ပြောတာပေါ့နော်ဒါပေမဲ့ဒီကောင်ကဂျာရိုတော့ပါသေးတယ်ဗျထားပါဝင်ကြည့်အောင်ပေါ့ရောက်လက်စားတဲ့ကြုံလုံးပေါ့နော်အမေကျွန်တော်တို့မြင်တဲ့အတိုင်းပဲဒီမှာကြည့်လိုက်နော်မြင်တဲ့အတိုင်းပဲဆိုဒီမှာဂျာရိုကြီးကလေအလိုကြီးဟလားလေးပင်ပြီးတော့သွားတာကိုတွေ့ရပါလိမ့်မယ်ဒါတော့စက်ကုတ်မချိန်ရသေးပါဘူးအဲ့တော့ဂျာရိုလည်းတော်တော်လေးပါတယ်ရှေ့မှာပြောခဲ့သလိုပဲ game ဆော့ဖို့ပဲတဲ့ဖုန်းထဲမှာတော့မပါပါဘူးအဲ့တော့ကျွန်တော်တို့ဒီနေ့ Smart8 Pro လေးကို unboxing လုပ်ပြီးတော့ first impression နေနဲ့ပြောရမယ်ဟဲ့ဆိုရင်တော့အဓိကဒီဖုန်းရဲ့အကောင်းဆုံးနဲ့အားသာဆုံးချက်ကကုမ္ပဏီက2နှစ်အာမခံပေးထားတာတော့အားသာချက်လို့ပြောလို့ရတယ်2နှစ်အတွင်းပြည့်ရင်ပြုတ်ရင်ကိုကဘယ်ဆိုင်မှာမှမပြင်မဲနဲ့သူ့ရှိမှာသွားပြီးတော့လဲလို့ရတာအစားပိတ်ယူလို့ရတာတော့သူ့ရဲ့အားသာချက်ဖုန်းရဲ့ဒီဇိုင်းတွင်ပြင်အသားနာကတော့မြင်တွေ့တဲ့အတိုင်းပဲ Smart8 တို့ Hot 40i တို့နဲ့ပုံသဏ္ဍာန်အတွင်ပြင်တူတူပဲပါတဲ့ display တွေ speaker ဘာညာကတော့မြင်တဲ့အတိုင်းပဲ Android smartphone အနေထားတစ်ခုပဲရှိတယ်အရင်ထွေထူးပြီးချီးကျူးစရာမရှိဘူးနောက်ကဘက်ကပါလဲကျွန်တော်ဒီလိုစမ်းသုံးနေတဲ့အနေထားတစ်ခုမှာလက်ရနည်းနည်းတော့ထင်တယ် battery 9000 mAh ပါပြီးတော့10W charging နဲ့ကျွန်တော်တို့အားသွင်းရမှာဖြစ်တယ်ပါဝင်လာတဲ့ကင်မရာတွေအနေနဲ့လေ50 megapixel main camera ရော8 megapixel selfie camera ရောကဒီဈေးတန်းမှာရှိတဲ့ Android smartphone တွေထဲမှာအဆင်ပြေရဆိုတဲ့ပုံရိပ်ထက်တော်တော်လေးကိုကောင်းတဲ့ပုံရိပ်အရည်သေးကိုရတာကျွန်တော်တို့တွေ့ရတယ်ပါဝင်တဲ့ SoC MTK Helio G36 ကတော့ကျွန်တော်တို့မြင်တွေ့နေကြ Android smartphone ထဲမှာတော့ဘယ်လိုပြောမလို့အားအနည်းဆုံး SoC လို့ပြောလို့ရတယ်သူတဲ့ဆိုင်ဒီ SoC ကတော့ပို့ပြီးတော့ပိုမိုက်သေးတယ်လို့ဆိုလိုချင်တယ်ပေါ့ဗျာအဲ့တော့ပုံမှန် daily drive သုံးမဲ့သူကတော့ဝယ် game ဆော့မယ်ဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်မီးမဲ့သူတွေ comment မှာမီးမဲ့လို့ရှိရင်ကြိုပြောလို့ရတာကသူကလည်းသူ special function ထဲမှာတော့နောက်မှလည်းပြောထားပါတယ် sorry ရှေ့မှာလည်းပြောထားပါတယ်ဒီမဲ့သူ့ရဲ့ special function ထဲမှာတော့ game မှုထည့်ပြီးမထားဘူးပေါ့နော်အဲ့တော့ game ဆော့ကျင်တဲ့သူတွေကတော့ no choice ပါလုံးဝရွေးချယ်တဲ့ဖုန်းတစ်ခုမဟုတ်ဘူးလို့ပြောရင်းနဲ့ဒီနေ့ဗီဒီယိုကိုကျွန်တော်ဒီမှာလည်းအဆုံးသတ်ပါမယ်အားလုံး bye bye ပါ